က်စွန့်ခွာသူတွေပြန်လည်လက်ခံရေးနဲ့ပတ်သက်ပြီးတော့မြန်မာဘက်ကတော့အဆင်သင့်ဖြစ်နေပြီဆိုတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်။မြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံသဘောတူညီချက်နဲ့ပထမဆုံးအကြိမ်ပြန်လည်ဝင်ရောက်လာမဲ့ရခိုင်ပြည်နယ်ကနေရက်စွန့်ခွာသူတွေပြန်လည်လက်ခံရေးအတွက်မြန်မာဘက်ကတော့အဆင်သင့်ဖြစ်နေပြီလို့နေရက်စွန့်ခွာသူများပြန်လည်လက်ခံရေးနဲ့ပြန်လည်နေရာချထားရေးကော်မတီဥက္ကဋ္ဌဒေါက်တာဝင်းမြတ်အေးကပြောကြားလိုက်ကြလည်းဖြစ်ပါတယ်။နေရဆွန်ခါသူတွေပြန်လည်လက်ခံရေးနဲ့ပတ်သက်ပြီးတော့ဆောင်ရွက်ထားမှုအပေါ်ကိုနိုဝင်ဘာလ17ရက်နေ့ကရန်ကုန်မြို့မှာသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့တာဖြစ်ပါတယ်။အခုလ15ရက်အဝန်းကျင်မှာနေရဆွန်ခါသူပေါင်း 2200 ကျော်ကတော့ပထမဦးဆုံးအကြိမ်အနေနဲ့ပြန်လည်ဝင်ရောက်လာမှာလည်းဖြစ်ပါတယ်။ရေလန်းဝင်ပေါက်ဖြစ်တဲ့ငခုရစခန်းကိုဝင်ရောက်လာမှာဖြစ်ပြီးမြန်မာနိုင်ငံဘက်ကတော့တရက်ကိုလူ150ဦးနှုန်းနဲ့ပြန်လည်လက်ခံပေးဖို့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုအဆိုပြုထားတာဖြစ်ပါတယ်။နွေမာလာလာလယ်လို့ဘင်္ဂလားဒေ့ရှ်ဘက်ကအစောပိုင်းတုန်းကပြောထားခဲ့ပေမဲ့လည်းနေ့ရက်နဲ့အချိန်အတိအကျကိုပြန်လည်အကြောင်းပြန်ထားခြင်းတော့မရှိသေးဘူးလို့သိရပါတယ်။ဒါပေမဲ့လည်းမြန်မာနိုင်ငံဘက်ကတော့ပြန်လည်လက်ခံနိုင်ရဲ့ကိစ္စရပ်တွေအတွက်အဆင်သင့်ဖြစ်အောင်ဆောင်ရွက်ထားပြီးဖြစ်တယ်လို့လည်းသိရပါတယ်။ဟုတ်ပါတယ်ဒီမှာဆိုရင်လည်းပေါ့နော်အခုလိုမျိုးပြန်လည်ဝင်ရောက်လာကြမဲ့သူတွေကိုအကြမ်းဖက်စရင်မှာပါမပါနဲ့အမှန်တကယ်နေထိုင်ဖူးသူဟုတ်မဟုတ်စစ်ဆေးလက်ခံမယ်ဒီလိုမျိုးစစ်ဆေးလက်ခံပြီးတော့ဆန္ဒရှိမယ်ဆိုရင်တော့နိုင်ငံသားစစ်စစ်မှုလုပ်ငန်းစဉ်ခံယူနိုင်ဖို့အတွက် NV ကတ်တွေထုတ်ပေးသွားမှာဖြစ်ပြီးတော့ NV ကတ်ကင်ဆောင်မှာကမောင်တော်မျိုးနဲ့အတွင်လွတ်လပ်စွာသွားလာခွင့်ရှိမယ်ဆိုပြီးတော့လည်းသိရှိရတာပါဝင်ရောက်လာမဲ့နေရဆွန့်ခွာသူတွေကိုတော့ငခုရစခန်းကတဆင့်လှဖိုးကောင်ကြားစခန်းမှာယာယီထားရှိသွားမှာဖြစ်ပြီးတော့ပြန်လည်ရေးဆွဲထားတဲ့ကြေးရွာစီမံကိန်းနေရာ42ခုမှာနေရာချထားပေးသွားမှာဖြစ်တယ်ဆိုပြီးတော့လည်းသိရှိရတာပါရှင်။ဒါနဲ့ပတ်သက်ပြီးတော့လည်းနေရဆွန့်ခွာသူများပြန်လည်လက်ခံရေးနဲ့ပြန်လည်နေရာချထားရေးကော်မတီဥက္ကဋ္ဌဒေါက်တာဝင်းမြတ်အေးရဲ့ပြောကြားမှုတွေကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်။ဘာမှ150တောင်ဆုလက်ရှိနေရအောင်အရင်တော့ပါတာအဲ့ဒါစီကတော့ဒီကနေရာခိုင်းတွေ့တယ်ပေါ့နှစ်ယောက်တော့ဒီစု3-4ယောက်ဒါမျိုးတွေပါတယ်ဆိုတဲ့အခါကျတော့ကျွန်တော်ဓာရီကိုပြန်နေပြီးတော့ဤနိုင်ဖို့အတွက်ပြန်ပြီးတော့ပို့ထားတယ်ပို့ထားတော့အဲ့ဒီဘက်ကနေအကြောင်းပြန်နေအောင်တော့ဥစားနေတယ်ဒီအကြောင်းပြန်တဲ့ကိရရှိတယ်ဒါပေမဲ့အဲ့ဒီတော့ဆိုလိုက်တာတော့မစ်တိုမန်ပါမယ်မစ်တိုမန်ပါဆို15ရက်ပေါ့တို့တော့လေအဲ့ဒီ15ရက်မှာဖြစ်မယ်ဖြစ်မယ်ဆိုတော့ဒီတပတ်နိုင်ငံရဲ့ပြုတ်ပြန်ကျွန်တော်တကတော့ဘာလို့ဒီအစီအစဉ်ဖြစ်ရလဲတကယ်လဲလုပ်ထားပါတယ်ဆိုတော့အဲ့လိုပဲကျွန်တော်ပြင်လို့ရတယ်နေရဆုံးခွာသူတွေကိုပြန်လည်လက်ခံနိုင်မှုအတွက်မြန်မာနိုင်ငံဘက်ကတော့2018ခုနှစ်ဇန်နဝါရီလ23ရက်နေ့ကတည်းကရေလန်းချောင်းဝင်ပေါက်အနေနဲ့ဆိုရင်တော့ငခုရနဲ့တုံးလဲချောင်းဝင်ပေါက်အဖြစ်ကိုတော့တောင်ပြိုကိုတတ်မှတ်ပြီးတော့ပြန်လည်လက်ခံရေးစခန်းတွေဖွင့်လှစ်ထားတာဖြစ်ပါတယ်2018ခုနှစ်ဖေဖော်ဝါရီလကတော့ဘင်္ဂလားဒေ့ရှ်ဘက်ကနေပေးပို့ထားတဲ့နေရဆုံးခွာသူပေါင်းလူဦးရေအနေနဲ့ဆိုရင်တော့8032ဦးရဲ့စာရင်းတွေကိုပြန်လည်စစ်ဆေးပြီးနောက်မှာလူပေါင်း9000ရဲ့စာရင်းတွေကိုမြန်မာနိုင်ငံဘက်ကနေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုပြန်လည်ပေးပို့ခဲ့တာဖြစ်ပါတယ်။ဒီထဲကမှလူဦးရေပေါင်း2200ကျော်ကတော့ပထမအတုပ်အနေနဲ့အခုလအတွင်းမှာပြန်လည်ဝင်ရောက်လာမှာဖြစ်ပြီးတော့နောက်ထပ်တန်းရှိနေတဲ့လူဦးရေ2100နီးပါးကတော့ဒုတိယအတုပ်အနေနဲ့ကုန်းလန်းချောင်းကနေဝင်ရောက်ပြီးတော့ပြန်လည်လက်ခံနိုင်မှုအတွက်နှစ်နိုင်ငံပူးပေါင်းပြီးလုပ်ငန်းအဖွဲ့အစည်းအဝေးမှာဆွေးနွေးထားတာလည်းဖြစ်ပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းနိုင်ငံသားရေးဝန်ကြီးဌာနကအမြဲတမ်းအတွင်းဝန်ဦးမြင့်သူရဲ့ပြောကြားမှုတွေကိုဖွင့်ပြလိုက်ပါတယ်။အာလုံးနားအောင်စစ်စစ်ပြီးပါတယ်။အဲ့ဒီကျွန်တော်တို့ကပြန်လည်ပြီးပို့ထားတဲ့9000ရဲ့2160ကိုမှတ်လို့ပါတယ်။ဒုတိယပုံက2095 online ကျွန်တော်တို့တောင်းလဲဝယ်ပို့ထားလို့ရှိပါတယ်။အဲ့တော့ခုပထမအတုံးဘဝပါလာစနိုင်းနေမှာကျွန်တော်ရေလန်းတာစာပြီးလာပါတယ်။မောင်တော်ခရိုင်ဟာဆိုရင်တော့ area 1365 studio မိုင်ကျယ်ဝန်းတာဖြစ်ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ကုန်းမိုင်120ကျော်နဲ့ရေမိုင်နှက်မြင့်အတွင်း39မိုင်ဆက်ဆက်မှုရှိနေရလဲဖြစ်ပါတယ်။အကြမ်းဖက်ဖြစ်စဉ်မတိုင်ခင်စရင်းတွေအရာဆိုရင်တော့မောင်တော်ခရိုင်မှာကျေးရွာပေါင်း920အိမ်နောင်စု3000ကျော်လူဦးရေ8000ကျော်ရှိတယ်ဆိုပြီးတော့လည်းသိရှိရတာပါရှင်။